ကိုယ်တွေ့ရကြတယ် အေးဟုတ်တယ် တွေ့ရကြတယ်ဆိုတာတီးခဲ့တစ်ခေါက်လိုက်အချိန်နဲ့အခုချိန်နဲ့ကျွန်တော်တို့ကပြောင်းလဲပါ ပြောင်းလဲတာဗောမင်းပြောင်းလဲလူတိုင်းပြောင်းလဲတာပဲနော်ဟိုပြောင်းလဲအေးဗောငါဆိုလဲမင်းငါနဲ့တွေ့တော့ငါခရီးတယောက်ခု2ယောက်ဖြစ်သွားပြီဗောမင်းဒီအတိုင်းပြောင်းလဲ အဲ့တော့ဟိုမှာအခုဒီနှစ်အပိုင်းခြားတွင်ဘာကြီးလှုပ်ဖြစ်လဲအဲ့ဒါလေးတစ်ချက် ပုံမှာကဒီနေ့ပိုင်းခြားဆိုတော့ငါတို့ ပြည်နယ်နဲ့ပတ်သက်ပြီးပေါ့ ဒီပေါ့ အဝေါ်နေ ဟေးတက်ပေါ်တော့အရင်ကတော့ရိုက်ရကြပါမရှိတော့ဘူးခလေးထိန်းနေရတယ်ဆိုတော့ငါတဲ့ချုပ်ကိစ္စရလို့စက်အားလို့မူးမပါတော့ဟိုတက်ပေါ်ထွက်မရိုက်ဖြစ်ဘူးသို့တော်လဲအေးပြဝဲတွေတော့ချိန်ထားပါပြဝဲရဒီနှစ်ထဲမှာနောက်ထပ်2ခုလောက်ရှိတယ်ပါလီတိုကျိုကအရာကျူရီတာဆိုကြီးရဟိုတော့ငါတို့အဝတ်တွေကိုလာကြည့်ပါသူတို့ကောင်းတယ်ပါညောင်းအဲ့ပြီးသူတို့ရ baby ဒီနေ့မဟုတ်တော့နောက်နှစ်မှာနောက်နေ့မှာသူတို့အဲ့မှာပြပွဲလုပ်မှာပေါ့နော်ပါလီတိုကျိုဆိုတာအဲ့ကဟိုပါလီမှာဆိုမြူဇီယံကွာနာမည်မြူဇီယံထဲမှာပါတယ်ဖြစ်ချာကြည့်ပြီးအဲ့မှာပြဖို့တော့ယာထားတယ်ဒါပေမဲ့လည်းမသေးကြသေးဘူးနော်သို့တော်လည်းဖြစ်ကောင်းဖြစ်မှာ50ကွာသိရမှာ ဖြစ်သွားတော့ကောင်း အေးကောင်းတော့ပြီးတော့ဟို project တစ်ခုတော့ရန်ကုန်ရောက်ရင်တော့ project တစ်ခုရိုက်ဖို့ရှိတယ်လို့ portrait ပေါ့နော်ဟုတ်ပါပြင်ဟိုငါတော့ကွာအဲ့လို hip hop culture လာတဲ့ကောင်ဆိုတော့ကွာဟုတ်ပါအဲ့လိုပဲအဲ့ထင်နေပါဦးမငါအဲ့ဒါမျိုးပြောတော့ပါဒီပဲအောင်တော့ဘယ်လိုလဲဆိုငါပြင်းနေမှာလဲငါ rapper နဲ့တည်ရလို့ dancer နဲ့တည်ရတော့ကွာလို့ gravity ဆိုတဲ့ကောင်နဲ့ငါတည်တယ်ဒီကောင်နဲ့တခါကျရင်ငါတို့အဲ့လို hip hop မြန်မာနိုင်ငံမှာ hip hop ရှိရတော့ကွာအဲ့လို culture ရှိရတော့ဒီကောင်နဲ့စားရတယ်တဲ့မှာ ဟုတ်လို့လားပါ ရှိလာအေးပေါ့ငါတို့ဒီမှာရှိရောနော်ငါတို့ ਨੇ ဒီပြင်းထဲမှာပဲနေတဲ့ကောင်လေးဒန်ဆာကောင်လေးဒီကောင်လေးရှိတယ်သူတို့ဒီကောင်လေး rapper ပေါ့ဒါပေမဲ့ဒီကောင်ပေါ်ရဒီကောင်ပြောပြတယ်တချို့တင်မှာတချို့ကအဲ့လိုငါတို့ hip hop မရှိဘူးလို့တော့သူတို့ထင်ကြတယ်အဲ့တော့ငါ project တစ်ခုရှိရောငါလည်းတည်ရငါတကယ်ချင်းဟုတ်sorry အေးအဲ့လိုမျိုးကြတော့ဟိုကျွန်တော်သိကျင်တဲ့ဥစ္စာတစ်ခုကကြတော့ကိုကြီးအဲ့လိုမျိုးကြတော့ဒီဘက်က artwork တွေပေါ့နော်ကိုကြီးခုထားသူကိုကြီးတမုံပိုင်းနေပေါ့နော်အဲ့လိုမျိုးကြသူတို့ပို့ဟိုဘယ်လိုပြောလဲဘယ်လိုပြန်ရှင်းပြရငါတို့ကိုနိုင်ငံမှာကဘယ်လောက်ထိရောက်နေပါပြီဘယ်လိုမျိုး style ရှိပါတယ်ဆိုတဲ့ဥစ္စာမျိုးသူတို့ဟိုဘက်မှာ artist တွေနဲ့တွေ့ရတဲ့အပိုင်းကြရင်ဘယ်လို introduce လုပ်ရတာခက်လားကွာတော့မမေကွာတော့သူတို့ကမွေးရဲကွာအဲ့လိုမျိုးတက်လာငါတို့ကတည်ရငါတို့ကအဲ့လိုဟိုဟာငါတို့ကအဲ့လိုကြည်ရငါတို့မှအဲ့လိုကိုယ်တိုင်ကွာဟိုတင်ယူရတဲ့အရာရှိရောဟိုလုပ်ငန်းကတင်ယူရကျောင်းကောင်းနေတယ်ငါတို့ကမရှိခဲ့ဘူးငါလည်းမတက်ခဲ့ရပါဘူးဆိုမှကျောင်းအဲ့လို MMDC ဆိုရဲဒီလိုမှအဲ့ရွေးတက်လိုက်ရတော့အဲ့တက်ဖို့ရရှိရောနော်မီဒီယာနဲ့ပတ်သက်တယ်အဲ့လိုခုနအဲ့လိုအဒီပြောမယ်ဆိုရင်ဘယ်ဆိုတော့ကွာတော့မင်းကလေအဲ့လိုငါတို့ရန်ကုန်နဲ့မန်းလေးကွာလို့ပဲအနည်းဆုံးတော့ငါတို့ကတော်နောက်ကြရောဟိုရှိတဲ့အနေစုကတော့လိုပဲနိုင်ငံတကာမှာလူပညာနဲ့ပတ်သက်တာပြငါကူငါတခုတော့ငါပြောရမယ်ငါအမှုပညာရှင်လည်းမဟုတ်ဘူးငါကူငါလည်းငါတစ်ခါကျရင်ဓာတ်ပုံဆရာလို့ခိုင်းတာမဟုတ်ငါဒီတိုင်းပဲအဲ့တော့ငါ့ကိုလူတွေငါနဲ့ပတ်သက်တဲ့အတိုင်းဝိုင်းလေးကငါ့ကိုကြိုက်နေရပဲအဲ့တော့သူတို့ကငါ့ကိုလို့လူပညာရှင်လို့လည်းပြောတယ်ဓာတ်ပုံဆရာလို့လည်းပြောတယ်ငါအဲ့လိုငါတကယ်အရင် perfect ဖြစ်တဲ့ဓာတ်ပုံဆရာလည်းမဟုတ်ဘူးဟို music video ရိုက်နေတဲ့ DB လည်းမဟုတ်ဘူးငါကန်ကောင်းလို့ငါဖြစ်တာကွာဒီလားကန်ကောင်းတာလားဘာလားမသိကွာကြက်တိုးတယ်လို့ပဲပြောကောင်းပြောလိမ့်မယ်ပြီးမယ်ဒါပေမဲ့ကွာအဲ့လိုငါသိရရောရှိရအများကြီးရှိကွာဒါပေမဲ့အဲ့လိုငါအဲ့လိုကိုခံယူကွာအဲ့မှာကိုကြီးကလည်းကန်ဆိုပြီးလည်းပြောလို့လည်းမရတော့ကျွန်တော်တို့မှထားပါကိုကြီးဆိုလည်း10စုနှစ်တစုတော့မကတော့အေးပေါ့ရှိပေါ့2000ဘာမှမဟုတ်လဲကျွန်တော်တော့မှ10နှစ်ရှိနေပြီအေးပေါ့2000ဘလောက်စ2017လောက်ကပဲကွာအဲ့လိုသချင်းဆိုတာနားလိုက်ပြီးမီဒီယာလောကထဲဝင်သွားတဲ့အချိန်မှာတော့အေးပေါ့လေဟုတ်တယ်ဒါကြီးပဲဆက်လုံနေရတယ်ကျွန်တော်ကဘယ်လိုပဲဖြစ်ဖြစ်ဟိုအနေနဲ့များကျွန်တော် give up လုပ်လိုက်တာမဟုတ်ဘူးသွားနေတယ်ဟုတ်ပဲဆိုတော့ဟိုကအရင်ခုနပထမအစပြောရိုက်အားတော့ကြာကွာအရင်2019 18လောက်သူရိန်မှုတော့တည်တယ်ဒီကောင်ငါတို့ဆိုအားနေမင်းနှိမ့်တိုင်းအားနေမင်းနေ့တိုင်းကိုတော့ထွက်ပြီးရိုက်တယ်ကွာ street ကွာတဲ့မှာပြောမင်းတို့ပြောရဲ street လားဆိုပြီး switch ရိုက်တယ်ကွာတဲ့မှာကောင်းလားမသိကွာကောင်းလားမသိကွာပြီးတာပဲကွာတဲ့မှာဘာဆိုဘာမှမသိကွာထွက်ပြီးရိုက်ရပြီးတောက်ကမူးနေပြောတယ်ကွာပြောတယ်မလို့ဓာတ်ပုံရိုက်နေရပြောတာကွာအခုကဟိုအသက်ကလည်းအဲ့ဒီရွယ်နဲ့ဒီရွယ်နဲ့နည်းနည်းကွာသွားပြန်ပြီးမှာအဲ့လိုဟိုမိသားစုတွေလည်းရှိလိုက်ဆိုတော့အရင်လို
မလန်းတော့ဘူးကွာတဲ့မှာစိတ်သွားတိုင်းကိုမပါတော့ဘူးရိုက်ချင်တယ် ဟိုမှာလည်းပြန်အခြေချရလဲ ဟေးပေါ့ဟိုပြီးတော့ကိုယ့်ရဲ့အမှုပညာထားပါလေအမှုပညာဆိုတဲ့အကြောင်းပြောရဲဆိုတော့ထားပါလေငါဓာတ်ပုံရိုက်တယ်ကွာငါဓာတ်ပုံလာကြည့်ရလူတွေကအဲ့လိုငါဘာမှ message ရှာမပေးဘူးကွာဒီတိုင်းငါရိုက်ထားတယ်ကွာကြည့်ကွာအဲ့တော့မှမေးကွာအဲ့တော့ viewer ခံလာဖို့ငါမူတည်ရပြီးတော့ငါအဲ့လို caption တွေပေးရတာအဲ့လိုမျိုးတွေငါမကြိုက်ဘူးကွာသလားငါတတင်ငါအတွက်မှတ်တမ်းဖြစ်ရင်ငါအတွက်ဟိုအမှတ်တရဖြစ်မှာငါစိတ်တွေဟာဒီဘမိုက်တယ်ဆိုတော့ငါတို့ကအဆင်ပြေငါအဲ့လိုပုံမျိုးပဲပြဒါဒူးတော်လေဟိုမှာကျတော့သူတို့ကငါ့ကိုမေးတယ်တဲ့မှာမင်းဘယ်တော့ရိုက်တာလဲဘယ်လိုခံစားချက်နဲ့ဒီတဲ့ပုံရိုက်ခဲ့လဲဟာဒီကမြတ်ဆောင်းမိုက်တယ်ဟာဟုတ်လားမင်းကမြန်မာနိုင်ငံကောင်းလားမင်းအဲ့လိုမျိုးမင်းတို့ရိုက်တတ်တာလားဆိုတော့ဟိုအထင်သေးတာမဟုတ်ဘူးကွာကို appreciate ဖြစ်တာဟိုငါတို့နိုင်ငံနဲ့ကွာတာတခုကဘာလဲဆိုတော့ငါတို့နိုင်ငံမှာကွာအဲ့လို appreciate မဖြစ်ကြဘူးသလားလီးပဲဆိုပြီးမေးလို့စောက်ဘောလို့ပဲသတ်မှတ်တာကွာဒီလားငါမှလည်းအဲ့ဆွဲရှိရကွာစောက်ဘောလို့ငါတို့ကသတ်မှတ်ထားတဲ့ကောင်တွေရှိတယ်သို့တော်လည်းမဟုတ်အဲ့လိုပြောချင်တာငါဟိုမှာငါစောက်ဘောလို့ငါခံထားတာဒါပေမဲ့ငါ့ကိုစောက်ဘောလို့မပြောဘူးကွာအဲ့တော့တည်တယ်လောက်ခဲ့သမျှဟာတွေသူတို့မြင်မှုတော့ကွာသူတို့တည်တယ်အဲ့တော့တည်တယ်မှာဘလို့ပဲဖြစ် app တစ်ခုကိုသူတို့တန်ဖိုးထားရဆိုရဲအဲ့ဥစ္စာ appreciate လုပ်ကြတယ်ခလေးရဆာလို့ခလေးရဆာဆိုတော့ဟိုကျွန်တော်တို့ဒီမှာကြာတော့သိရမှာအဲ့လိုမျိုးအရင်သိမရှိဒါကိုကြီးတို့လည်းသိကလေးလေးရဆာမိုက်တယ်ဆိုတဲ့မှာဟာလှလိုက်တာကောင်းလိုက်တာဒါကြီးကတော်မိုက်တယ်ကွာဆိုကလေးဟို3လေးတန်းကလေးလေးရဆာလို့ပြောအဲ့ကြတော့ငါသမီးရွယ်လောက်ကစားပြောတော့ဒါလေးကလှလိုက်တာကွာနောက် question တစ်ခုပေါ့နော်ကျွန်တော်သိချင်တဲ့ဥစ္စာအဲ့လိုမကြောက်ဟိုဘက်မှာကိုကြီးထားပါဗျာဥမာမရိုက်ဖြစ်ဘူးဆိုရင်နောက်မှကိုကြီးဝမ်းစာတော့ဖြစ်တယ်တော့လှုပ်လိုက်ဟိုထားပါဗျာဓာတ်ပုံဆရာတယောက်ရဲ့မျက်လုံးဆိုတာအမြင်နဲ့ capture ဖမ်းနေရကြီးပဲလေအဲ့တော့ဝမ်းစာဖြစ်ရဲ့အပိုင်းကြတော့ဒီကိုကြီးမြန်မာနိုင်ငံမှာဖြစ်ရဲ့ပုံစံနဲ့ဟိုဘက်နေကြဘယ်လိုဟာပါလဲဟိုသူတို့ရှီကနေပြီးကိုကြီး landing လောက်ရတဲ့အပိုင်းရှိလားတချို့ຢာရောရှိရပါတော့တချို့ຢာကြတယ်ငါပြန်တင်ပြီးရငါတို့ငါတွေ့ရဓာတ်ပုံဆရာကြီးကဟိုဆောင်းကျွတ်တဲ့ကောင်နေတာမကျွတ်တဲ့ကောင်နေတာမသိဘူးဒီကောင်တွေကငါဒီကောင်တွေနဲ့ street ရောက်သွားရင်ဓာတ်ပုံသွားရင်ဒီကောင်တွေကငါပြရတဲ့ဟာမျိုးတွေရိုက်တယ်ဒီကောင်တွေကတပေါက်တော့ကျွမ်းတယ်ကွာ portrait လို့ပါတော့ဒီကောင်တွေကဆောင်းကျန်တယ်ဒီကောင်တွေကမွေးရပါကွာဒီကောင်တွေကအဲ့လိုသူတို့အဲ့လိုဒူးတယ်ကြီးမာကြီးတဲ့မှာတော့အနုပညာဆိုင်ကခန်းထားတဲ့နိုင်ငံကြီးပါကွာအဆောက်အဦကြီးကြီးအဲ့လိုနေရာမျိုးမှာကြီးလာတဲ့အကောင်တွေငါတို့မှာရွှေရုံဖျားတို့ဘာတို့ကွာဥမာပြောပြတာအင်းကံပေါအောင်တို့တိလားအဲ့လိုကွာတော့ရေကန်မြေကန်ကွာတယ်တဲ့မှာအဲ့ဒီအဲ့ဒါကသိရမယ်ရေကန်မြေကန်ကွာဟိုတရက်ကတော့မှ comment ထဲမှာကိုရီးယားရောက်နေရညီမတယောက်နဲ့အဲ့ကိစ္စငွေချင်းတစ်ကောင်နဲ့ပြောဖြစ်သေးတယ်ရေကန်ကွာရဲဆိုရဲကိစ္စအဖို့ speed ကွာပြင်းသစ်မှာဆိုလေကွာ Paris မှာဆိုရင်အကြောင်းတကယ်အပြရောင်ပဲ Instagram မှာ filter ရှိရတယ်အေးအဲ့အကြောင်းမယုံရင်လာရိုက်ကြည့်အဲ့အကြောင်းပဲအဲ့ဟိုခုနကဟိုကောင်တွေကငါပြန်တင်ပေးရတဲ့အပိုင်းတွေရှိရတယ်ဒါပေမဲ့တချို့ဆောင်းကျွတ်တဲ့ဓာတ်ပုံဆရာတွေရှိတယ်အေးသူတို့ဓာတ်ပုံဆရာကြီးသူတို့ digital ထဲမှာမနေတော့ဘူးကွာအိမ်မှာကိုယ်ပိုင် studio ရှိရကွာအိမ်မှာ print set တွေရှိရကွာ drone တွေရှိရကွာကိုယ်တိုင်အဲ့တော့မှမျိုးစုံဆန်ပြီးတဲ့အဲ့မှာအဲ့လိုအမှားတဲ့နေရာမှာလဲ experimental ဖြစ်တဲ့ဟာမျိုးတွေ artwork တွေထွက်လာဟာမျိုးတွေရှိရကွာအဲ့သူကအဓိကတော့သူကဟို gallery တွေ museum တွေကိုသွားတဲ့ဘက်ကိုသူကဥတီးရပေါ့အဲ့သူတို့ကအဲ့လိုမျိုးပို့ပြီး artistic ဖြစ်တယ်ပေါ့နော်အဲ့မျိုးစုံကအဲ့တော့ဆို things ဟိုမှာမူတည်ပြီးတချို့ artist တွေကတော့ဒီတစ်ခေါက်ပြရရင်ဟို things တစ်မျိုးနောက်တစ်မျိုးကြရင်တစ်မျိုးဟိုတချို့အဲ့လိုဓာတ်ပုံဆရာကြီးအဲ့လိုမျိုး series ဆိုတာ portrait series မှာအဲ့လိုထောက်ချောက် link ကိုဆက်သွားတာအတွဲလိုက်အတွဲလိုက်မင်းအဲ့လိုထားပါလိ sorry လို့ Ukraine မှာစစ်ဖြစ်တဲ့ကိစ္စတွေအဲ့မှာအဲ့လိုငါနဲ့တည်ရဲ့ဓာတ်ပုံဆရာမတယောက်ဆိုရင်သူက Ukraine သွားတယ်သူကဘာသာလုပ်တယ်ဆိုတော့အဲ့မှာ volunteer လုပ်တဲ့ပြည်သူတွေဟိုတောက်လျှောက်ရိုက်လား portrait ရိုက်လားစောင်းမယ်ဟုတ်ပါ character ပေါ်တဲ့ portrait ဟုတ်ဒီတိုင်းငါတို့ကအဲ့လို headshot တွေပဲရိုက်တယ်စောက်ခွက်တွေပဲရိုက်တယ် body ကောင်းမပါဘူးပေါ့လောက်ထားပါလိ medium shot လောက်ပေါ့ချိုးရတယ်အဲ့ medium shot ရဲ့ headshot တွေပဲရိုက်တာအဲ့တော့သူတို့ရဲ့ဘယ်လိုပြောလဲအဲ့မှာတွေ့ကြုံရတဲ့အဲ့ဥစ္စာမြင်နေရမှာပေါ့အဲ့ပုံတွေထဲမှာဆိုသူအဲ့ပုံမြင်ရဟိုပြီးရင်တစ်ခါကျရင်ငါဟိုမှာသွားရင်ငါဘာဖြစ်လို့ငါဆောင်းစိတ်ရကြရပါအဲ့တော့ငါတော့ပြပွဲသွားရင်ချို့အရာတွေကင
ငါတို့ next level တွေစောင့်ကျန်းနေပါသလားအဲ့တော့ medium ပေါ်မှာ multi print ကိုလုပ်ကြရပါငါတို့မြန်မာနိုင်ငံမှာဆိုရင်ငါတို့က digital လောကမှာပဲငါတို့ကမထွက်ကြဘူးကွအခုခေတ်ဆိုပို့ဆိုးတော့ ဟုတ်တယ်အခုဘယ်လိုပြောလဲကျွန်တော်တော့မှရိုက်တဲ့ဥစ္စာမှာကိုတက်ပုံကိုတစ်ခေါက်ပဲအဲ့လိုတေချာကြီးတည်မှာကိုစိတ်တိုင်းကြ print ထုတ်ဘူးရရှိသေးတယ်ပြောချင်တယ်အဲ့ဒါပြောချင်တယ်ဟိုရတဲ့ပုံဆိုတာငါလဲကွာအဲ့လိုအိမ်မှာငါဦးလေးခေတ်ကတော့အဲ့လောက်နဲ့ရိုက်ကြတာပေါ့အဲ့လောက်ထိငါတဲ့ပုံနဲ့ဝါနာပါအဲ့ရပေးမြဲကွာဈေးကြီးရဆိုရင်ဆယ်မိုးကဈေးကြီးရဆိုတော့ငါတို့တော်တော်ပေးကလေးတာမဟုတ်ကွာdigital ပေါ်လာတော့လေဥမာ digital QS ပေါ်တဲ့ကင်မရာလေးတွေငါတို့ရိုက်ရလားဆိုမြဲရပါဘူးရိုက်မယ်ကွာကောစောက်ယူထားယူရတဲ့မှာစောက်ယူထားယူဘယ်လိုဖြစ်သွားလဲမသိဘူးတခါကျရင်ခွီရကိုဒီလောကကြီးရဲ့ဘယ်လိုရောက်လာလဲလို့ဆိုတော့အေးကန်ဖို့ကွာဒီမှာကန်ဟုတ်ကွာဟိုရှိရမြန်ပါသမီအထုံနေပါနေနဲ့ဖြစ်သွားတာတော့မပြောတတ်ဘူးပေါ့ဝါစီးရမှာအဲ့လိုမျိုးတော့ဖြစ်ကောင်းဖြစ်မှာကွာအတူတူပါပဲဟိုခါကျရင်ကိုအားမရပါဘူးဒီမှာအရင်တော့မကောင်းတော့ဆိုတော့ဒါပေမဲ့မတူကပြောင်းတော့ပြောင်းတယ်ကွာလူဆိုတာလေပြောင်းနေဆိုတော့အဲ့ရတောက်လျှောက်မလုပ်ဖြစ်ပဲနဲ့မိသားစုအချိန်ပေးလိုက်ရတော့လဲပါမှာပါဒီမှာအစားရ changes ဖြစ်သွားတာအဲ့ဒါယူလေအပြည့်မပြောဒါမဟုတ်လေဒါအပြည့်ပြောလို့လည်းမရဘူးလေဒါတော့လောက်ရမှာပဲသိရမှာကိုရှောက်တယ်လဲရှောက်ရတယ်ဒီတင်မှာကိုစိုက်တဲ့အပြင်ကတော့ကိုရိတ်ရမှာပဲအဲ့ဒါပေမဲ့ကွာအရင်တော့မတွတ်တော့ဘူးဟောသလားအရင်တော့ဆိုကွာအဲ့လိုဘာမှလည်းစိတ်ကပူပင်နေရမရှိဘူးကွာဓာတ်ပုံရိုက်မယ်တောက်မယ်project တွေရိုက်အဲ့ပတ်စံနေနဲ့စာကွန်ရိုးတွေထားမယ်တောက်တယ်အဲ့တော့လုတ်ဖြစ်တယ်ကွာဒါပေမဲ့အဲ့လိုအဲ့တော့မရှိရစိတ်ထားနဲ့အခုမရှိရစိတ်ထားဘာကွာလဲဆိုအဲ့တော့ခုနပြောတဲ့ရဲတောက်မယ်ဘော်ရိုင်းနဲ့ချေးမယ်ဓာတ်ပုံရိုက်ရမယ်ဓာတ်ပုံဆရာကြီးနဲ့အဲ့လိုမျိုးပဲရှိရဘာမှ printing ဘိုင်းတွေဘာမှမစင်စားမိရမိ printing ကချလဲရန်ကုန်မှာတော့မှတကယ်ပြောမှတော်တော်နည်းနေသေးတာကျွန်တော်အဲ့ printing နဲ့ပတ်သက်ပြီးအတီးတယောက်နဲ့ပတ်သက်ပြီးတည်တော့သူနဲ့နှစ်ခေါက်သုံးခေါက်လောက်ပဲထုတ်ပြလိုက်တယ်သူနဲ့ discuss တော့လုပ်ပြတယ်နောက်ပိုင်းကဒီဘက်ရောက်လာတော့လည်းမလုပ်ဖြစ်တော့ပြတ်သွားပြန်အဲ့လိုမျိုးဖြစ်သွားဟိုပြီးတော့အဲ့ဂျပန်အကိုတယောက်နဲ့တည်တယ်သူလည်းပြင်းတဲ့မှာကြောင်းတက်ပြီးသူဆိုလဲရတယ်သူအိမ်မှာ printer ဝယ်သူကသူထုတ်တယ်သူလည်းပြောတယ် print ဓာတ်ပုံဆရာတယောက်က print ထုတ်တင်တယ်ပေါ့နော်ကိုဓာတ်ပုံကို print ထုတ်ဖို့အတွက်ဟိုဘယ်လိုပြောရုပ်ကြည့်မှုရှိရမယ်အဲ့ဘာဖြစ်လဲဆိုတော့ဟိုထားပါခုနကရန်ကုန်မှာရှိနေတဲ့ထိတ်ထားတော့ခုနလိုပဲ printing ဘိုင်းပါလို့ print ထုတ်ဖို့ဆိုတဲ့ကိစ္စကိုမစမ်းမိပြင်းတဲ့ရောက်သွားရှင်မှာသူတို့ရအဲ့လိုငါ portfolio ပြဆိုငါတို့ digital ကိုထင်တာမဟုတ်ဘူးကွာဒီရွေသူတို့ portfolio ပြဆိုသူတို့စောက်ထုတ်ထားတဲ့ဟာကြီးကိုဘယ်တော့မှသူကိုယ်တိုင်ဘယ်ကားကိုဘယ်လိုကူးခဲ့တာတော့ဒီဓာတ်ပုံဘယ်လိုကူးတာအဲ့လိုမျိုးတွေချိန်မှာငါကအားငယ်တယ်ကွာနောက်တစ်ခုကအဲ့လိုဓာတ်ပုံပြပွဲတွေသွားရင်ငါဆောင်းကြိုက်တဲ့ artist တွေရှိရောနာမည်ရတော့လူမပြောတော့ဘူးငါကြွယ်ဖြစ်မှာဆိုလို့ဒါတိလည်းမသိချင်နဲ့ပြောပြမပြောကိုကရှာဖတ်တော့ဒါပေမဲ့အဲ့ဘေးကြီးရဲ့ဓာတ်ပုံပြပွဲတွေသွားခြင်းလွန်ခဲ့တဲ့အနှစ်40 60 80ရာပုံတွေကငါတို့ကောင်တွေအခုတည်းမှီညမ်းပြီးရိုက်နေရအောင်အဲ့တော့တကယ်ဒါငါတယောက်တည်းအမြင်လို့ပြောတော့ကျန်တဲ့လူတွေတော့မသိဘူးပေါ့ကျန်တဲ့ကောင်တွေကြည်လားမကြည်လားတော့မသိဘူးဒါငါ့ကိုပြောအောင်ရမင်းကဖင်ကောင်းကျဲတော့မင်းကပြင်းစင်းမှာနေပြီး Paris မှာနေပြီးတဲ့မှာဓာတ်ပုံပြပွဲကြည်နိုင်တာဒါတော့ကွာမသိဘူးကွာ my friend အဲ့တော့တည်ရမှာမင်းအဲ့ကိုစားထားနေကိုမင်းတို့လည်းကြည်လို့ရတယ်မင်းတို့လည်းဓာတ်ပုံပြပွဲလုံနေဆိုတော့အဓိကပြောချင်တာကဟို digital ကြီးမှာအနေနဲ့ပေါ့နော်ဒီပြီးတော့ပို့ဆိုးတာငါတို့ social media ပေါ်မှာပဲကိုယ့်ရဲ့ artwork တွေကိုလက်ကားတွေပေးနေရတာမျိုးတွေမဟုတ်ဘူးတချို့ဟာတော့ကွာအဲ့ဒါစီးပွားရှာရဆိုတော့တမျိုးကွာပြီးရင်နောက်တစ်ခုကပြောရမှာငါမှကိုယ်ပိုင် website မရှိသေးဘူးအေးအဲ့ချက်ကလည်းရှိတယ်ချို့ရအဲ့ဒါတော့ကျွန်တော်လည်းလိုတယ်ကွာအဖြစ်တော့လောက်တာဒါပေမဲ့ကို domain နဲ့မဟုတ်နေသေးတယ်အကြောင်းမျိုးကြောင့်လုံးမဲ့အချိန်မှာတိုင်ပတ်သွားတာဟိုဒါစီးပွားရေးပိုင်းနဲ့ရောက်လာပြီကွာငါပြောတဲ့ဟာတွေကအဲ့လိုစီးပွားရေးပိုင်းမှာတော့တကယ်ရှင်းတယ်တော့ဆိုတော့ portfolio complete ဖြစ်အောင်လုပ်မယ်ဆိုရင်တော့ဒီခေတ်အနေထားနဲ့ဆိုရင်တော့လိုတော့ပေါ့တည်ရအနည်းဆုံးဗာပေးလိုက် website ပေးလိုက်တော့ impression တလူဖြစ်သွားအမှန်လျောင်းကြောင်တေချာလုပ်တယ်ပေါ့နော်အေးပေါ့ငါတို့ကြနည်းနည်းဟိုလိုအလေရကောင်တွေလို့ဖြစ်နေတယ်မှာဒီလိုဒီဘက်မှာပဲအဲ့လို medium နဲ့ပဲသွားမဲ့ကောင်မျိုးတွေလိုကျွန်တော်တို့ရှိလားဆိုတော့လေမင်း web ရှိလားဆို Insta တို့ Facebook တို့ပါသွားပြောဟိုကနည်းနည်း
Insta တော့လက်ခံတယ် Insta ဆင်ပြေတယ် Insta စာပါဟုတ်ဟိုမှာတော့ Facebook ဘာလို့အဲ့လိုမဖြစ်ထုံအဲ့လိုမတွင်ကျဘူးကွာအဲ့ဈေးရောင်းဖို့တော့ပဲသုံးကြတာပေါ့ဒီ marketplace အေးပေါ့ just ဈေးရောင်းဖို့ရ group တွေထဲမှာဘယ်နေ့ဘာတွေလောက်ကြရဆိုရဲအဲ့လို information သိကျင်တော့ပဲကျွန်တော်မတော့ social media အတိုင်းနဲ့အောင်ကျွန်တော်တို့နိုင်ငံခြား social media ပေါ်မှာပဲအချိန်ကုန်တာများတော့အဲ့ပဲအားကိုးနေရတော့ဘယ်လိုပြောလဲလမ်းလွဲရလဲပြောလို့လည်းမရသူ့ကာချာနဲ့တူပြဖြစ်သွားတယ်ဟိုတခုပဲပေါ့နောက်ဆုံးပါလဲဆိုတော့အဲ့လို printing လုပ်ရဆိုတော့မင်းကိုပုံလေးတွေထုတ်ပြီးအိမ်မှာချိန်ပြီးကြည့်ရတယ်မင်းစောင်းမိုက်တော့နောက်ဆုံးအဲ့ဒီလာဟာမင်းပုံကစောင်းမိုက်တယ်ကွာဆိုတော့ငါစောင်းကြိုက်တဲ့ artist တယောက်ငါ့လာကွာငါသူ့နာမည်တော့ထည့်မပြောတော့ငါ့လာဟဲ့အောင်တာကြီးရငါမင်းကိုစောင်းနာလို့ဖြစ်တယ်မင်းအဲ့လိုကောင်းမဲ့တော့ငါမသိဘူးတဲ့အဲ့ပြည့်တကယ်စောင်းနာမည်ကြီးတယ်ပဲငါစောင်းကြိုက်ရတယ်ပဲဆိုတော်တွေကပဲပကြီးလဲဆွဲတယ်စာရည်လဲရေးတယ်အဲ့ပဲကိုယ်တိုင်ငါပြောဟဲ့ငါမင်းကိုစောင်းကြည့်ဝင်နေတယ်အဲ့ပုံစောင်းမိုက်တယ်တာကြီးရဲ့ငါမွေးနေဟိုသူ့မွေးနေလက်ဆောင်တွေ့လေငါအဲ့တက်ပုံငါ print ထုတ်ပြီးလက်ဆောင်ပေးပြီးမှချိန်ကြဟုတ်ငါအဲ့လိုဟာမျိုးအဲ့လိုမျိုးတော့ feedback လေးတော့ရငါပြောတယ်ကွာအဲ့လေးပဲရှိရဟိုကျန်တာငါစောင်းရဲကျွတ်နေပါလေလို့ပါငါငငယ်တော့ပဲငါရှောက်ပြီးအကုန်လုံးလိုက်ရန်ဖြစ်နေရပါအခုတော့ငါတိတ်တော့ရန်မဖြစ်တော့မကောတော့မစူတော့ဘူးတဲ့မှာငါအခုကငါ sniper လိုပဲလုပ်ငါချောင်းနေငါဘယ်ကောင်ပြည့်ရမလို့ပဲငါအဲ့လိုပဲလုပ်တော့တယ်ငါအရင်လိုမတုတ်တော့ဘူးအရင်လို gatling နဲ့လိုက်ရန်မပြည့်တော့ဘူးအရင်တော့ gatling နဲ့ require နဲ့ရှောက်ဆွဲကိုကြံသားလေးဟိုရှိရပြည့်ရမယ့်ကောင်တွေရောရှိတယ်တော့ပြည့်သေးဘူးစီးပဲစီကြည့်နေစီးပဲဒီကောင်တွေချက်နေရဟောအချိန်အဲ့လိုမျိုးရှိရကွာဟိုကျွန်တော်ဆိုလည်းဒီဘက်ရောက်တဲ့အချိန်ကြာမှတချို့ဥစ္စာပြန်လေးလာပြတာပေါ့နော်ဒီမှာကျတော့ပိုပြီးတည်ရမှာဒီအကွင်းနဲ့တက်ပြီးခွင်လန်းပူရနီးစက်တယ်လို့ကျွန်တော်ပိုခံစားရတယ်ဘာလို့ဆိုတော့တချို့ဥစ္စာတွေကမမြင်ရတဲ့ဥစ္စာတွေဒီဘက်မှာမြင်ရတော့ခံစားမှုပိုက်ပြီးတော့ဒီဘက်ရောက်လာတဲ့အချိန်မှာဖြစ်တဲ့စိတ်နေစိတ်ထားကြောင့်ပြောင်းသွားတဲ့အတက်ကြရဲ့အကြောင်းပြောင်းသွားတဲ့ဥစ္စာတွေလည်း changes တွေရတယ်အများကြီးပဲပြင်တစ်ခုရှိအောင်မျိုးငါတို့မျိုးဒီမှာအဲ့လိုမဖေးမကြဘူးကွာတိလဲမဖေးမှကြငါလီကုန်းလာစောက်เสียကြီးပဲစောက်သုံးကြလာဆိုစောက်သုံးကြတဲ့ကောင်တကောင်မှမရှိဘူးငါပြောမဖေးမှဘူးငါတို့ဆိုကွာငါလည်းအဲ့လိုစိတ်တွေရင်းတော့ရှိခဲ့တယ်ဟာရှိုးလိုက်မပေးအဲ့တော့ဖေးမှတဲ့ငါဟိုရောက်တဲ့အချိန်မှာငါတို့ဖေးမှတဲ့လူတွေအများကြီးပဲပြင်းတဲ့အဲ့ပေါ့ဟိုတိလဲတကယ်တက်လာမဲ့ကောင်လို့တော်တဲ့လူလို့ပြီးရင်ငါမန်နေဂျာဆိုငါတို့မန်နေဂျာငါတို့အမြဲပြောမျိုးပေါ့ငါတို့ကငါ့ကိုမျိုးလို့ခေါ်ကြတယ်မြို့နေပေါက်ကျောင်းဆက်တက်မှာလေကျောင်းတွေမှာတက်နေနေအနေထားကနင်း gallery ရှာမယ်ဟို content တွေလိုက်လုပ်ပြီးရင်စာအုပ်ထုတ်ဖို့အတွက်ကိုမယ်နင်း publisher ချိန်တာ museum သွားပြီးအဲ့လိုဟာမျိုးချိန်တာနင်းအဲ့လိုလုပ်နေရမှာပြီးရင်နင်း project အသစ်တွေရိုက်နင်း project အသစ်တွေငါတို့လိုချင်တယ်ပြီးရင်ငါခုနပြောငါတို့ manager ကလည်းအဲ့လို art school မှာ academy ရရအဲ့လို WO share ကွာတကယ်ဆရာမကြီးကွာယူကရိန်းမှာကွာအဲ့ sorry အဲ့လိုပြောတော့ကွာအဲ့အချိန်မှာငါ dream ဟာဖြစ်တယ်ပြင်ငါတကယ်လုံးသူတို့ကငါ့ကိုစောင်းလုပ်စီနေငါအရင်တက်ဖို့အဟောင်းတွေပြက်အချိန်ရတယ်ကောင်းစောင်းငါသူတို့ကဒီမှာဟာမိုက်တယ်အဲ့ဒါစောင်းမထုတ်ဘူးလားဘာဖြစ်လို့ဒီပုံမှာလည်းထားနေရလဲအေးဒီထဲမှာပဲအဲ့လို Facebook album ကြီးပဲလုပ်ထားတယ်အဲ့ရချို့ဟာရငါတို့မမြင်ဘူးလေငါတို့ကစိတ်ဝင်စားတယ်မှာအေးသို့တော့ဒါပေမဲ့တချို့ကြီးကဘာပြောလဲဆိုတော့ဒီရောက်နေပြီယူရိုမှာနင်တက်ပုံမရိုက်ဘူးလားလို့ပြောတယ်။ငါရိုက်တာဗောလို့ဒါငါအရင်တော့မလွတ်လပ်တော့ဘူးလို့ငါရိုက်တယ်လို့ရှိလားဆိုတော့ပြက်ရရှင်အော်နေရှိတယ်မိုက်ဟိုငါဟိုအမြင်ကပြောင်းသွားတဲ့ style တွေကတော့ဟိုဘက်ကိုရောက်သွားတယ်ကွာ။အေးပါငါနှမျောခဲ့တယ်ကွာငါရန်ကုန်မှာအဲ့လိုဟာမျိုးတွေရိုက်ခဲ့ရမယ်အရာမျိုးရှိရင်ငါမရိုက်ခဲ့လိုက်ရဘူး။ငါဟိုရောက်မှာပဲဟိုဟာလေးနဲ့ဟို style မျိုးတွေရိုက်တော့ခီးသွားရင်တော့ကွာဟိုအရန်ကန်မဲအားကိုးလိုက်တော့တယ်ကန်ကောင်းရင်တပုံရအကွက်နေပြီကြုံရင်ရရင်ရိုက်တဲ့ပုံအတီရိုက်မယ်ဆိုမရဘူးကွာငါမှအာယုံများတယ်ကွာငါမှငါဆောင်ရဲအခု worry ဆောင်များအဲ့လိုခလေးကိစ္စတွေပါဆိုငါဘာမှငါမလုပ်ချင်ဘူးကွာသူလားငါအိမ်မြန်ရောက်မြန်စားအိမ်ရန်ပြီးတာငါတနေ့ကငါအဲ့လိုပဲငါကုန်နေတာငါအဲ့လိုမျိုးတော့ရှိရကွာဟိုကန်ကောင်းလို့ရတဲ့တပုံတွေတော့ရှိတယ်ငါတို့ကမေးနေတာငါ့ကိုပြောနေတာပြင်းလေးရောက်နေပြီပြင်းမှာ project တွေလုပ်လေငါတို့တွေချိတ်ပဲလုပ်ချင်တယ်တဲ့မှာဟိုငါနဲ့လုပ်ချင်တဲ့တချို့ artist တွေရှိတယ်သူတို့လေငါကွာလို့
အချိန်မရှိရတဲ့ကလေးနဲ့တည်ရမှာပင်သွားလို့ဘွားအတွက်ကလည်းစောက်လောက်ကလည်းလောက်ရသေးတယ်ကွာမိန်းမထိန်သားကခိုးစားလို့ကမရပြန်ဘူးငါမိန်းမလည်းငါ့ကိုအလုံးလုံးထောက်ပံ့တယ်ထောက်တော့ထောက်ပံ့တယ်ကွာအဲ့လိုကြီးလည်းမဟုတ်ပါဘူးအဲ့လိုကြီးမဟုတ်ဘူးဆိုတာအများကြီးတော့မဟုတ်ဘူးအဲ့မှာဟိုသူလည်းပေးရဝယ်ခြင်းနဲ့ဟိုကွာသူ့လာတာနဲ့ငါလာတာနဲ့ကတော့စင်ပြေပါတယ်ဟိုငါလည်းတုံးရင်ဆွဲနေတာကွာငါလည်း ပွင့်လင်းကတော့ကိုကြီးစာအုပ်ထုတ်မဲ့ချိန်မှာကျွန်တော်လည်းမျှော်နေပြရတာအမှန်ပဲဘာလို့ဆိုစာအုပ်ထဲတချို့ပုံတွေကဥထားမယ်လဲတည်တယ်လေအကြောင်းသိတဲ့လူဆိုတော့အဲ့လိုမျိုးဒါစာအုပ်ထဲကြမှတည်ရမှာ printing မှာမြင်ရမယ်ပုံကျွန်တော်အဲ့အောင်မျှော်တာအဲ့တော့ဟိုလောက်စေခြင်းနဲ့ဒီနှစ်အပိုင်းခြားတယ်ဟာ project နဲ့ကွာငါမှပြီးငါကွာငါမှပြဿနာတစ်ခုရှိရောငါရိုက်ခဲ့တယ်ငါမှ headset ထားပါလေ 1TB ခုနှစ်လုံးသာလောက်ရှိရောအဲ့ရတစ်လုံးမှလည်းမပြတ်သေးဘူးကွာလီးပဲငါလည်းစောင်းဆိုရငါအဲ့ကြီးကိုကွာအဲ့ပုံတွေငါပြန်ရှားမှာမင်းငါတော်တူးဆိုရမှာငါမှကိုပိုင်ကင်မရာစရှိပြီကွာမင်းမပြင်ငါ Lenovo မဲဟို laptop လေးတွေအဲ့ဒီကစုထား hard disk မင်းနဲ့ကလည်းသူတွေဦးတို့ငါတို့နဲ့သွားဝယ်တဲ့ hard disk ကြီးအခုတည်းမပြတ်သေးဘူးအမှန်ဆိုတော့ bucket တော့လှုပ်ထားတယ်လေကြောက်တယ်ကျွန်တော်ဆိုတော့ဒီနေ့ဟိုဟာ Christmas သုံးကိုငါမွေးနေ့ကျရင်တော့ငါအဲ့လိုဟို server storage များနဲ့အကြီးသားဟာrate system storage အကုန်လုံးထည့်ထားလိုက်ရအောင်အဲ့မှာပဲမဟုတ်ရင်ငါငိုရလိမ့်မယ်တကယ်ကောင်းတာပဲချိုးကျွန်တော်ဆိုလဲမှာတေလားနဲတာမဟုတ်နော်အရင်တော့မကြိတ်မယ်အခုချိုးတဲ့ပုံလေးကကောင်းတော့အဆင်ပြေတဲ့မှာအဆင်ပြေငါအဲ့တော့အဲ့လိုရိုက်လာပေါ့အခုကကွာနည်းနည်းစောင်းအတက်ကျူးလာလို့လားမသိကွာစောက်သုံးမကြတော့ကွာရိုက်ရင်ငါလိုဖြစ်လာစောင်းနဲ့တိလာပြီးများလာတော့တူပဲ knowledge maker တူပဲအတက်စောင်းအတက်တွေကျူလိုက်တယ်ဟာရိုက်ရင်ရိုက်တော့ဘူးကွာတူပြီးအဲ့လိုတိတော့ perfect ဖြစ်ချင်နေတဲ့စိတ်ကအရင်များနေအဲ့နဲ့တခါတည်းအရှိမရောက်တော့ငါအခု line ပြောင်းလို့ငါပြင်းသစ်မှာငါ portrait ရိုက်မှာစဉ်းစားတယ်ငါအနည်းဆုံး50တို့85တို့2470အဲ့ lens ရလို့အဲ့ lens လေးနေဆိုတော့အလုပ်ဖြစ်မှာထင်တယ်သိမှာငါလို portrait ရိုက်တော့ငါပို့ပြီးစီးဝါးရတော့ကောင်းမှာအေးပေါ့ဒါပေမဲ့ငါ style တိုင်းမဲ့တော့မှာဒါပေမဲ့လုံးတယ်လေဒါပေမဲ့လေရိုက်ဖြစ်နေတယ်အေးပေါ့ဒါပေမဲ့လေငါလေပြင်းထွက်ရောက်ပြီလို့ငါ့ကိုကူညီမဲ့အဲ့လိုပြင်သစ်က model ရှိတယ်အဲ့လို comedian တွေရှိတယ်အဆိုတော်တွေရှိတယ်ထားပါလိမ့်မျိုးစုံငါနဲ့ပတ်သက်တဲ့လူမျိုးတွေပါရှိတယ်သူတို့ကငါ့ကိုငါရိုက်မယ်ဆိုရင်မျိုးသိမှာငါတို့ model ရိုက်ပေးမယ်သိမှာဘာမှအဲ့လိုမလုပ်နင်းကိုငါတို့ full support ပေးမယ်ဆိုပြီးအဲ့လိုမျိုးတော့ရှိရပါဟုတ်ပြက်တနာကျွန်တော်အခုလက်ရှိကြုံနေရတဲ့ကိစ္စဟိုထားပါအစစရအပြင်ကိုပြန်တွန်းရတဲ့ကိစ္စလည်းဒုက္ခဒီတော့တွန်းအောင်ဟိုမေကိုအောင်တွန်းကိုဘယ်သူမှအေးလေတွန်းမဲ့လူလည်းမရှိဘူးကွာကျွန်တော်လည်းဒီမှာပြန်တွန်းနေတာတွန်းဖို့တော့ကိုပဲအချိန်ပြန်ယူနေရတယ်အချိန်ကြာဟုတ်ပါအမြဲဟိုပါလေအမြဲရွေးနေတော့ကောင်းတော့နားလိုက်ရင်မင်းလစ်တော့ကွာအိုင်ဝါကွာ idea ရစားငါတို့တော်တော်မတွန်းရတယ်ကြာတော့ငါတိမယ်လေငါမလုတ်တတ်တော့အရာရှိရောဒီလားအဲ့လိုမျိုးမေ့ကုန်လားမမေ့ဘူးကွာတိတယ်ကွာဒါပေမဲ့ပြန်ပြီးကြုံတော့မှအော်အေးဟုတ်သားပဲငါဓာတိတာပဲလေဆိုတဲ့ဟာမျိုးပြန်ဖြစ်တာကွာမေ့တော့မမေ့ဘူးကွာဒါပေမဲ့ဘယ်လိုပြောရမလဲအဲ့အကြီးတို့ငါရှော့ထားလို့ဖြစ်သွားတာ မဖြစ်တော့ friendly မဖြစ်တော့ဘူးသိမှာတွေ့ရတော့မှဟာဓာကြီးကငါတိရလေကွာဆိုပြီးဟာမျိုးကြီးပြည့်မှာဟိုငါပြောနေရောအဲ့တော့ငါတိရလေအဲ့မင်းကဘာလို့လာပြောနေပုံစံမျိုးငါစိတ်ထဲငါပြန်ပြစက်မှာဒီကောင်ပြောတဲ့ဥမာထားပဲငါလူတယောက်နဲ့တွေ့ဒီကောင်ငါ့ကိုပြောတယ်ဒီကောင်ပြောတဲ့ဟာကငါမသိရဘူးငါသိပြီလားဒါငါမေ့နေအမျိုးတွေတက်မှာငါရှော်ရတဲ့ပုံစံငါမေ့နေအဲ့လိုမျိုးဖြစ်နေဟိုမှာကျတော့ဒီအနုပညာနဲ့ပတ်သက်ရလို့ sharing session တွေပါရှိလားဟုတ်လို့ရှိရပါအများကြီးပဲဒီအပတ်တိုင်းလို့ရှိရင်ငါလာမသွားဖြစ်တာငါတို့ငါမဲမဝင်ထားတဲ့အဖွဲ့ဟိုအနုပညာအဖွဲ့ရပါတော့အမြဲတမ်းအဲ့လိုတစ်ပတ်လုံးနီးပါးလောက်ကိုအဲ့လို workshop တွေရှိမဟုတ်လေနှစ်ပတ်တစ်ခါအဲ့လိုတစ်ခါကျနာမည်ကြီး artist တွေလာတယ်ကွာအဲ့လိုထားပါလေကိုယ်နဲ့မသက်ဆိုင်တဲ့ကဏ္ဍတွေကိုလာမျိုးစုံကထားပါဥမာဘဘူးလောက်တာတို့ print ဟိုငါတို့ဆေးရိုက်တဲ့ဟာတို့ spring ဓာတ်ပုံ the block အေးအဲ့တို့ပြီးရင်အဲ့လိုနောက်ဆုံးက AI အကြောင်းအစားသင်ပြေးခွာအိုး
AI မှာအဲ့လို AI နာမည်ကြီးနေတဲ့ artist ကိုယ်တိုင်အောင်သင်ပြီးတာပြင်သစ်မှာနာမည်ကြီး အဲ့ကြတော့ပိတ်လားတချို့ဆိုင်ရ F4C လား အကုန်လုံး free တွေကြီးပဲ ဟိုး ငါတို့အဖွဲ့ငါဝင်ထားတဲ့အဖွဲ့ အဲ့မှာ sharing လုပ်ပေးရကာချာတော်တော် ရှိ ကြည့် တယ်ပကြီးတင်တယ်နေတယ်ပကြီးနဲ့ပတ်သက်တဲ့အကြောင်းတွေရှိရလို့မျိုးစုံပဲရှိရမင်းရုပ်ရှင်နဲ့ပတ်သက်တာတွေဓာတ်ပုံအကုန်ရှိရမင်း nice အကုန်ရှိရကွာအကုန်ရှိရမင်းဘာအကုန်လုပ်တယ်အကုန်ရှိရမင်းအကုန်ရှိရမင်း performance လုပ်တဲ့လူတွေရှိရမျိုးစုံအကုန်ရှိမင်းသွားခြင်းမင်း ကို စိ ရ တ်ဝင်စား လုပ်ပေးပြခဲ့တယ်လား ငါလား performance ဆိုမလုပ်ဘူးကွာအဲ့လိုပဲငါတင်ငယ်ချင်းတွေငါမိမတင်ငယ်ချင်းတွေဘန်မှာတော့ငါတို့သွားပြီးသေဥဆောင်မှုတွေဒီအောင်နေငါ့ကိုလိန်ခေါ်တာ production ရိုက်ရမယ်ဆိုရင်ငါတော့ပျော်ဟာသိရမှာငါကျင်းလေးရောက်တော့ငါ production ပြန်ဝင်ရတော့မိုက်တယ်နော်ပြီး freelance ပေါ့နော်ပေးတော့ယူတော့သိရမှာပြီးလေဘောကောင်းနဲ့နောက်နေ့ကျငါစညင်းပူလာငါစားတော့စညင်းပူရဆိုတော့ငါရိုက်ညိုးပေါ့ငါထင်လိုက်တာပြီးလေပြောမျိုးရမင်းလူမင်းကငါဒီရတဲ့ဒါမင်းသေဥဆောင်မဲ့အခဲဆိုငါစားပါမဟုတ်ဘူးလေလို့မျိုးငါ့ကိုရိုက်ဖို့ခေါ်တော့မဟုတ်လားဟုတ်တယ်မျိုးတယ်မင်းသေဥဆောင်ပါအဲ့ဒါငါဝင်သေဥဆောင်အဲ့လိုအမှုပညာနဲ့ပတ်သက်တော့အဲ့လိုဝင်ယူရတယ်ကွာတဲ့မှာစားတယ်ကွာဒါမိုက်တော့မိုက်ကွာတဲ့မှာခွီရတယ်ကွာကိုကိုသွားခွီရအောင် ကို music video လား အေးဟုတ်တယ်ဗီဇာဘန်ဆိုတဲ့ဗီဇာအဲ့ဘန်နဲ့အဲ့ကောင်လေးနဲ့သွားရတယ်မှာသွားရိုက်လိုက်ရအဲ့ခွီလို့ကျန်တဲ့ performance ဆိုရတယ်ငါခုနပြောပြောငါ artist လည်းမဟုတ်ဘူးငါတောင်းဆရာလို့လည်းငါခက်ဖြန့်ချင်းငါစိတ်ထဲမှာအပျော်ရမ်းကွာဒီလားငါစိတ်ပါလို့ကွာစိတ်ဝင်စားလို့ငါလုံနေတဲ့အရာမျိုးပုံစံမျိုးဖြစ်နေဒီလားငါခေါင်းထဲမှာမနေပဲနဲ့ကွာဒါငါစိတ်ဝင်စားလို့အေးသိမှာအဲ့စိတ်ဝင်စားငါ hobby လိုမျိုးကွာ hobby တွေရပဲငါသွားတယ်ကွာ hobby ကို professional သွားတဲ့ပုံစံမျိုးမဟုတ်ဘူးအဲ့လိုမျိုးဖြစ်နေငါပုံစံကျွန်တော်အရင်တော့ hip hop လောကထဲမှာနေထိုင်တဲ့ပုံ အေး hip hop ကချာနဲ့နေထိုင် ဟုတ်တယ်အဲ့လိုတချင်းသားထောင်တာတော့ကွာနေတဲ့တော့ဒါ အေးအဲ့လိုမျိုးထားပါလေအဲ့လို ဟိုမှာကျတော့ကိုကြီးအဲ့ဒီထားပါကိုကြီးကတော့ street များတော့အဖြစ်ရိုက်တာများတော့အဲ့မှာကျတော့ street trend နေကြဘယ်လိုမျိုးပုံစံဖြစ်သွားမလဲကိုကြီးခုထားပါဗျာကိုကြီးခုဟိုဘက်မှာနေတဲ့နှစ်ကလည်းအပိုင်းချလည်းတော်တော်ကြာနေပြီဆိုတော့တည်ရမှာကိုကြီးတိလာတဲ့ဥစ္စာနဲ့ဟိုဘက် level တခုကိုကြီးဘယ်လိုပြင်ညှိရဟိုဘက်ကဥစ္စာဟို level ပြင်ညှိရပြင်တင်ရတာပဲဖြစ် something ပေါ့ဒါပေမဲ့ဟိုက trend နေအဲ့လိုမျိုးပေါ့ညှိတယ်တော့မရှိကွာငါဟိုမှာထားမှရောက်ဘူးတော့မို့ငါအိမ်မှာမှတ်တာငါအမေရိကန်သွားနေတယ်ကောင်အမေရိကပေါ့ဒါမှမဟုတ်ပြောပြပါဆောက်ကကြောင်တော့ငါပြင်တဲ့တူပါငါတစ်ခါမှငါစိတ်ကူးတာမဟုတ်ပါဘူးဟုတ်အဲ့တော့ငါရောက်တော့လေငါတို့ကကဘာအသက်ကြီးပဲနေရာနဲ့မိုက်တယ်ကွာအမြင်ကတော့ရှိလာအမြင်ကပူကျဲသွားပူကျဲအဲ့ပိုကြီးနဲ့တက်ရက်လာကိုပုံကိုပြန်ဝေဖန်နိုင်တဲ့အနေအထားမျိုးရှိတယ်သူများပုံတော့မွေဖန်တယ်သေးကွာကိုပုံတော့ကိုဝေဖန်တက်လာတဲ့ဟာမျိုးတော့ရှိလာတယ်ပြီးရင်ပို့တော့ကွာအရင်လိုဖြစ်ကြတယ်မရိုက်တော့ဘူးဒီမှာကောင်းရင်အဲ့လိုမျိုးကွာရိုက်တယ်ရအောင်တော့ရိုက်တယ်ဒါပေမဲ့အဲ့လိုချင်းကက်ပုံတွေတော့ကွာတော့ကွာဟိုမှာကလေးတွေရိုက်ရတာတော့ဘာတော့ငါဘယ်လိုဟာမျိုးကြီးကြိုက်လဲဆိုတော့ငါမြင်းပြိုင်ပွဲလို့ပါကွာဟုတ်လားမြင်းပွဲတွေပါတွိုင်းအဲ့တော့ငါမျိုးသမီးရဲ့အဲ့တော့သူတို့အဲ့လိုမြင်းနဲ့ပတ်သက်တဲ့ဟာမျိုးတွေသူတို့ကလောက်ကြတယ်ကွာသူတို့မြင်းတွေပါရှိတယ်သူတို့မြင်းတွေရတယ်ပြိုင်တယ်ကွာလို့တကယ်ပွဲကြီးကြီးပဲကွာဒီပါတီရဲလို့မျိုးစုံပေါ့အဲ့လိုပွဲတွေမှာသူတို့ကငါ့ကိုဓာတ်ပုံရိုက်ဖို့တော့ခေါ်ထားတဲ့လူတော့မဟုတ်ဘူးကွာငါပြိဿအနေနဲ့ဓာတ်ပုံသွဲလိုက်တာအေးအဲ့မှာလည်းဓာတ်ပုံဆရာရောရှိတယ်ဒါပေမဲ့အဲ့မှာကွာအကုန်လုံးကအဲ့လိုပွဲတော်ဆိုတော့သူတို့ကအဲ့လိုမျိုးတကယ်အမိုက်စားကွာတထေးတွေကွာမြင်းပွဲဆိုတော့ဒီအတိုင်းလူကုန်တန်းတွေလာတဲ့နေရာမျိုးကွာဝဲစားတွေနေတယ်ကွာကားတွေကစားမစေးဒီကွာအဲ့လိုမျိုးငါတို့ကားသာတူတာလေးကွာအဆုပ်လေးကွာကားတွေကစားမစေးဒီကွာတကယ်ကဘာကျော်ကားတွေကြီးရွယ်ကွာအဲ့လိုမျိုးပွဲကွာငါတပုံအဲ့လိုပဲခုနဆွီရိုက်ရတော့စောင်းမိုက်ပဲကွာငါအဲ့လိုနေရာမျိုးမှာငါရိုက်ရပူကြိုက်တယ်အဲ့ဒီမှာအကုန်လုံးလည်းပျော်နေရတော့ကွာ flash နဲ့ software ကြီးကိုတွားရိုက်တယ်လီးတယ်ဘာမှမပြောဘူးကွာငါတို့မြန်မာနိုင်ငံမှာလို့ဖြစ်တာအေးအဲ့လိုနေရာမျိုးမှာတော့ငါလွတ်လပ်ရိုက်ရတာပို့အဆင်ပြေတယ်မိုက်တယ်ငါမျိုးထဲမှာကျတော့ငါရိုက်ရအဆင်မပြေတော့ဘူးကွာအခုတော့ရဲကွာရိုက်ကွာကိစ္စမရှိဘူးအခုကနည်းနည်းတိလာပြီကွာအဲ့မျိုးရဲ့အနေထားကိုနည်းနည်းတိလာပြီဆိုတော့ကိုယ့်ရဲ့ဝစ်စားစင်ပုံကလည်း
တူကောင်းနဲ့မတူတော့ဘူးကွာတို့ရောက်တဲ့ tourist ဆိုပုံစံမျိုးမဟုတ်တော့ဘူးငါလည်းပြင်မှာနည်းနည်းရေကန်မြေရဲ့ဟိုဗလန်းတာလေဟိုရေကန်မြေကန်နဲ့ပြင်မှာဝတ်တဲ့ဟိုအေးတဲ့နေရာမှာပြင်မှာအဲ့လိုမျိုးကွာနည်းနည်းသူတို့ကငါပုံစံအဲ့လိုဟူတွေကကောင်းလို့ပဲသူတို့ကငါ့ကိုတီးပဲဆိုကင်မရာနဲ့ရိုက်တယ်ပြင်မှာဟိုကအဲ့ဒီကင်မရာလေးရိုက်အစီကိစ္စမရှိဘူးဒါပေမဲ့ချို့ရမေးရချို့ရမကြိုက်ဘူးချို့ရခွင်တောင်းရတယ်ခွင်တောင်းတဲ့ဟာမျိုးတော့ငါမရိုက်ဘူးပေါ့ငါအရင်လိုပဲနင်ကြလိုပဲရအောင်ခိုးရိုက်တယ်ကွာရိုက်ပြီးငါလစ်တာပဲဟီပဲပြုံးပဲအဲ့လိုတကယ်ပါတီမျိုးထဲမှာရိုက်တယ်ဆိုတော့ public area လူများတဲ့နေရာတွေကကိစ္စမရှိဘူးဒါပေမဲ့ရက်ွက်တွေတော့တော့ရဲနည်း short ရှိအဲ့ပေါ့မိုက်တဲ့ဟာမျိုးတွေမှာငါအဲ့လိုပွဲတွေပဲငါရိုက်ရဘူးပြောတယ်ဒါပေမဲ့ငါပွဲကြသူတို့ဟိုမှာစီးမျောနေတာဖြစ်ပွဲတွေရောထားမျိုးစုံပွဲတွေသူတို့ကဆက်နေတယ်မျိုးစုံပွဲတွေလောက်ကြအဲ့လိုပွဲတွေမှာရိုက်ရငါတော့ကြငါကွာငါအဲ့လိုပြင်သစ်တွေနဲ့ဓာတ်ပုံတွေ့ရရင်တော့အဆင်ပြေရကွာဒီကောင်နဲ့စကားပြောတယ်တော့ပြင်သစ်လိုပြောတယ်ငါတင်မှာမပြောတယ်ဘူးငါ့ကိုကွိုင်းလာရှာလားဆဲနေရလားငါ့ကိုတော်တယ်လို့ပြောတာငါခွဲကြတဲ့နေရာမဟုတ်စရောက်တော့အဲ့လိုကြောက်တာရရှိဒါမှလည်းအဆင်ပြေပါတယ်ဒါပေမဲ့ဟိုခုနပွဲတွေမြင်းပွဲတွေပါမျိုးရိုက်ရတာငါပူသဘောကျလို့ event တွေကိုရိုက်ရ event တွေမိုက်တယ်ကွာတင်မှာတော့ငါတို့အဲ့လိုဘူဆန်တဲ့ထက်ပုံတွေရတယ်ခွာကိုယ်စိတ်ထဲမှာပါဒီလားဘူဆန်တယ်ကွာဒီလားငါတို့မှအဲ့ vision မျိုးငါတို့တစ်ခါမှမမြင်ဘူးကွာရုပ်ရှင်ထဲမှာကြီးတယ်ပါမျိုးအဲ့လိုဆင်းနေတယ်ငါတို့တွေ့နေရတော့မင်းကိုမျက်စိရှိမှာတင်မှာအဲ့လိုအုတ်ထုတ်ပုံမှာဟိုငှက်တောင်ဝေးကြီးတို့ဒေါင်းမီတို့ဘာလို့ကွာအဲ့လိုမျိုးစော်ကြီးနေကွာဒီလားအဲ့လိုဟာမျိုးတွေကွာတကယ်အမိုက်အဲ့လိုမျိုးဒီလူကုန်နေနေလောက်ကြဆိုတော့တခုထပ်မေးမဲ့ဥစ္စာကိုကြီးခုလက်ရှိရိုက်နေတဲ့ကင်မရာကနေပြီးတော့ထားပါဗျာကိုကြီး stream နဲ့ပတ်သက်ပြီးအဲ့လိုကင်မရာတစ်လုံး upgrade လုပ်ရမယ်ဆိုရင်လက်ရှိအနေထားမှာကိုကြီးဘယ်ကင်မရာရွေးချယ်ရ lens လေးပြောလို့ရတယ် Q3 ပဲယူမှာ1 for you 1 lens ပဲလီရွယ်စောက် Leica Q3 အေးကျစ Q2 စဉ်းစားထားတယ် okay ဒါမဲ့ Q3 ပေါ်လာတဲ့အချိန်မှာ fashion ကတိတ်တယ်မဟုတ်ဒါမဲ့မသိဘူးကွာဟိုမှာကွာလို့ Leica ကိုင်းရင်စောင်းရင်တူအမိုက်စားတော့ဆရာထင်ကြထင်ချင်းလို့ကွာအဲ့ကင်မရာကိုင်းနေတယ်ကွာကိုင်း balance နဲ့ choice သူအဲ့သူ့ရဲ့ face 28ရှိရယ်နောက်ဆုံးမှာ70တာပါပြီးပေါ်တယ်အဲ့နောက်တစ်ခုထပ်ပေါ်လာရယ်ကွာနောက်တစ်မျိုးထပ်ပေါ်လာအဲ့မျိုးတော့ဘူမိုက်တွေကွာ Leica နဲ့ဆိုတော့ထားကြရပါပြောဒါ digital နဲ့ရိုက်ရှင်ဟို analog ကိုတော့မသွားခြင်း NCV တွေရဆိုငါဖင်ခံလိုက်ရပါ lens ဝယ်တာနဲ့ပါငါမိမငါ့ကိုအိမ်ဝါးနေနင်းချခွဲလိုက်တယ်ဒီမှာစောက်ရင်းနေဒီမှာအဲ့လိုကြီးတော့ရရင်တော့ဝယ်ပြီးဒါပေမဲ့ငါမှတခုကရှိတာငါစောက်ရင်းလူချင်းပြီးဝယ်ပြီးငါမသုံးဖြစ်တဲ့အရာအများကြီးပဲလုံးကြသူလည်းချိန်မြောင်းဒီလားဝယ်လက်ထဲရောက်လာငါစောက်ရင်းလူချင်းဝယ်ဥမာ game ဝယ်ပဲကြည့်ကွာငါ game ဆော့ရတယ်ကွာပြီးငါပြောပြအောင်မယ်အဲ့ PS5 game မှာပဲအဲ့လိုဓာတ်ပုံရိုက်ပြီးတော့မှအဲ့လိုလူတွေသမားကိုရှာတယ်မှာတကယ်အဲ့ game မျိုးရှိရကွာအဲ့ရာကြီးကိုငါဝယ်ပြီးလည်းပြောငါဆော့လည်းမဆော့ပြဘူးကွာကလစ်လားဘာလားမသိဘူးငါမေ့ပါပြီကွာငါပြန်ရှာလိုက်ဦးမယ်ပြဟိုအဲ့တော့ကိုကြီးထားပါဗျာထားပါ if for ကိုကြီးအဲ့ကင်မရာဝယ်ပြခဲ့ရင်တော့မိုက်တော့ဝယ်မှာပါသိပါတယ်ငါမွယ်လေးပါဦးဒါပေမဲ့ရအောင်တော့ဝယ်မှာပါဝယ်လို့ဝယ်အဲ့တော့ဟိုဘက်မှာဒါပေါ့ခုနဟိုအရှိရစကားကိုပြန်ခေါ် printing နဲ့ပတ်သက်ပြီးကျွန်တော်ပိုသိချင်တာများတယ်ကျွန်တော်ဒီမြန်မာနိုင်ငံမှာကျ printing နဲ့ပတ်သက်ပြီးသိရမလားအဲ့လောက်ဒီမထုတ်ကြတော့ဟိုမှာကျ printing system ဘိုင်းနေကြကိုဘယ်လိုမျိုးกว่าဟာကိုကြီးလေ့လာမိတလောက်ပေါ့နော်ဟိုကျွန်တော်ဒီမှာ printing ရသိရမလားဟိုဘယ်နေရာတော့တာဟိုအဘကာလာကြီးပေါ့အဓိကနီးပညာရဲ့ဟောစက်ပစ္စည်းရတယ်ကောင်းတော့လူတွေရတယ်ကွာဒီမှာကောင်းနားလေဆိုတော့ quality ကောင်းသုံးတာပါဈေးရစားကွာတယ်ကွာ paper သားရစားကွာမင်းအဲ့မှာမျိုးစုံပါမင်းဘယ်လိုမျိုးငါတို့ museum quality ပုံမျိုးတွေရှိတယ်မှာ museum မှာပြတဲ့ဓာတ်ပုံ quality ပါဆိုတော့အဲ့လိုကြပါစာရွက်အပေါင်း print ဒီ set အဲ့လိုကြကိုကြီးခုထားပါကိုကြီးပြဝဲလုတ်ဖြစ်တယ်ဆိုရင်အဲ့လိုငါအဲ့ဟာအမြဲတမ်းကြောင်းနေရသေးလားတစ်ခေါက်နဲ့တစ်ခေါက်မလုံးမင်းတစ်ခါလေမင်းကြိုက်တဲ့အဲ့လိုစီးရယ်ပေပါသားရယ်မင်းအဲ့ရွေးမင်းကြိုက်ရစီးမင်းဘလို့မင်းဖာကြိုက်တော့အဲ့စီးများဝနေဝရှိကာလာအရောင်ငါတတဲ့ကိုကွာငါတို့
ရန်ကုန်ကနေ print ထုတ်တယ်ကွာဓာတ်ပုံရိုက်ရရင် soft copy ပေးရဆိုတော့ခက်ရှိတယ်ကွာ တည်တယ် ထုံးကာလာရဆောက်လို့ရွေးတယ်ကွာကိုကလည်းကာလာမှန်တာနဲ့ printer လည်းကာလာမှန်ဘူးသူတို့ဆိုင်ဆက်ကလည်းကာလာနဲ့တော့ body ဒါစား အဲ့မှာဆောက်လို့ဖြစ်တဲ့ print ရှိရဲ့ကိုမကြပေးလိုက်လီးပဲဒီတိုင်းထွက်လာရအောင်ပြီးမင်းတုံးမှမကွာဘူးမင်းအဲ့မှာမင်းအဲ့မှာအဲ့ဒီဆောက်သုံးကြလားမကြမှာအမှတိလာတယ်မမကဲမင်းအဲ့တိုင်းမင်းထုတ်ရပေးတဲ့အတိုင်းအဲ့လို megabyte တိုင်းပုံအဲ့မင်းရိုက်ရတဲ့အတိုင်းကွာအဲ့ဒီကာလာတိုင်းဆရာကြီးကတူမိတ်ရောဆိုအဲ့လိုအဲ့ရကွာဝဟိုမှာနဲ့ကွာဈေးရလည်းပြီးရတယ် အဲ့ဒါကိုထားပါဗျာကျွန်တော်ဒါသိကျင်တာခုနစကားနဲ့ဆက်ပြီးပြောရမယ်ဆိုရင်အဲ့ဆိုင်တွေမှာစာအုပ်ထုတ်မယ်ဆိုရင်တော့တသက်ပြန်ပြီး publisher ကိုအဲ့သူတို့တွေပါလုပ်ပေးရလားတသက်ကျွန်တော်ကထပ်ပြောင်းပြီးဆိုင်သွားအဲ့အောင်မှာတရွဲလေးရှိတာ dress ရှိရ တရွဲလေးရှိပြီ ဟေးတို့ offset နဲ့တို့စက်ကရော print ဟို press sign ရှိပြီလားတို့မရှိဘူးလား ဟော တို့အသားနဲ့အေးအဲ့ဟိုမှာမင်းအဲ့လိုစောက်ထုတ်တယ်နော်အဲ့ဟိုမှာart ဖြစ်တယ်ဟိုအမြဲတမ်းပြင်သစ်မှာဆိုရင် photo fair ရှိရ expo ရှိရအဲ့ဒါခေါင်းပါလေးဆိုရင်မနစ်ကဆိုလေအဲ့လိုဒီကဘာရှိမှအဲ့လိုခေါင်းပါလေးစီတစ်ခုလုံးပါဟိုတို့ကဓာတ်ပုံပြဝဲလုပ်ပါတယ်ပြီးရင်အဲ့လိုဟိုဘက်မြင်ပြီးနာကြရင်ဘုတ်ပုံမှာတို့ကစောက်ရောင်းတယ်အဲ့မှာ publisher ရှိတယ်တကယ်ကဘာတော့ဓာတ်ပုံဆရာကြီးလည်းလာတယ်ဒီဒါ journalist တကယ်စုရတဲ့ကောင်တွေလည်းလာတယ်ကွာတကယ်အမိုက်စားမဂနန်လူတွေလည်းရှိရကွာအဲ့လိုမျိုးစုံကနာမည်ကြီးအဲ့မှာတို့ကစောက်တွေရောင်းကြတယ် ဖလဲကြ လေအဲ့မှာပြီးရင်မင်းဓာတ်ပုံဆရာကြီးလာတာအဲ့မှာလာကြလူအကုန်ကဓာတ်ပုံဆရာကြီးပဲကင်မရာတွေအကုန်လုံးလွယ်ထားတယ်ငါလည်းကင်မရာလဲပြီးသွားတယ်အဲ့မှာရိုက်အကုန်လုံးရိုက်ကြပြီးစောက်တွေအဲ့မှာ publisher ရဲ့မင်းကိုပေးတယ်မင်းချိတ် အာ ကြိုက်ရင်မင်းကိုထုတ်ပေးမယ်အဲ့မှာအကျိုးမြတ်ကတော့ ဒါတော့ဒီလေး ဒါတော့အဲ့ဒီမှာအကျိုးမြတ်ကတော့ကွာဒါသူတို့ပုံမှာမူတည်တာကိုကကြိုက်ရင်လို့မကြိုက်ရင်မလုပ်နဲ့အဲ့တော့ကိုယ့်ရဲ့ project ကိုသူတို့ proposal ပေးရတယ်ငါတော့ဘယ် thing ဆိုငါဒီ thing ဆိုတော့ဒီလိုမျိုးရှိရဲဘယ်လိုမျိုးရှိရဲအဲ့တော့ငါဘယ်လိုပုံစံမျိုးထုတ်ချင်တဲ့ပုံစံမျိုးလည်းသူတို့ပြောရတယ်အဲ့ဆောက်ကိုမှတကယ် art ဖြစ်တဲ့ဟာမျိုးကအလုံးကအဲ့လို art design နေနဲ့လုပ်ရတဲ့ဆောက်တွေလည်းရှိအဲ့ဒါတွေကဓာတ်ပုံပဲဓာတ်ပုံကစားအဲ့လိုမျိုးထုတ်ထားတာ ချစ်စေကိုယ်လည်း printing နဲ့ပတ်သက် အမေအကွာမင်းငါတို့စောက်ထုတ် album ထုတ်တယ်ဆိုတော့ album အမြင်တနာတယ်ဆောင်းငါဆောင်းကြိုက်တယ်မာတင်ဘာစောက်တွေပါဆို museum တွေမှာဝင်ပြောတာနော်အနည်းဆုံး120တို့200တို့ရှိတယ်အနည်းဆုံး50ကွာ ချစ်စေ အဲ့လိုမျိုးငါမာတင်ဘာတော့ဆောင်းကြိုက်တာအခု ဒီဘက်ရောက်တော့လဲကျွန်တော်လည်းအဲ့ပေါ့စောင်းနဲ့ပို့ပြီးနှီးစက်ဒီမှာကျတော့စောင်းဆိုင်နေရှိရောအဲ့လိုမျိုးတခါကျရင်သွားပြီးတည်ရမှာ အဲ့ စော ဆောက် င်းကဒီမှာပူကြည့်ရ ဟုတ်ပါဟိုငါပြောတာဟိုစာမဖတ်တတ်တဲ့ကိစ္စမရှိဘူးအင်္ဂလိပ်စာမတက်တယ်ဘာအခုချိန်မှာအခုခေတ်ကကွာမင်းဖုန်းရှိတယ်ကွာ translate လုပ်လို့ရတဲ့ပုံရိပ်သဘောပြဖက်ပုံကြည့်ကွာငါတို့စောက်ဝယ်ငါပုံကြည့်ရငါမဖက်ချင်တော့ဘူးတည်ရငါသေအောင်မှတ်ထားသေအောင်ဆွဲနေငါမျက်လုံးနဲ့ဓာတ်ပုံရိုက်ထားပြီးတော့မှတ်ထားပြီးသားအဲ့ဒါကိုပြန်ပြီး reference ပြီးရိုက်တဲ့ shot တွေရောရှိတယ်ကွာဟိုရောက်မှအဲ့ရပို့ပြီးတိလာကွာအရင်တော့မတိဘူးအဲ့လိုမကွတ်မျိုးကွာဟိုကအတွေးရကွတ်မျိုးပြီးလူကမလိုက်နိုင်တာမလုပ်နိုင်တာဖြစ်တယ် အချိန်လည်းတိတ်မပေးပြတယ်လေ ပြီးတော့ငါစောက်ကြည့်ရင်ငါကင်မရာ quality ကြတာငါမြိုက်ရှင်တော့တကယ်ငါကင်မရာခိုင်းလို့ကောင်းသေးတယ်ဒါပေမဲ့ငါတည်းမှာငါအသက်ပြောင်းနေနေပြီငါ ချစ်တီးလေး အေးတို့အနာပေးခြင်းနေဆိုတော့ ကိုမျိုးတော်မင်းကလည်းဒီဥစ္စာကြည့်မယ်လို့ယူဆတာ အေးဘာသာပြန်မပိုင်ကိစ္စမရှိဘာသာပြန်ထိုးပေးလိုက်အဲ့ပြောရင် တော့ပြန်ပြီးလိုက်ပါ ဟိုဘိုင်းအောင်ထည့်လိုက် like Q3 နေရာမှာဆက်တိုက်ထိုးတယ်ကျင်းတဲ့ဘိုင်းတွေကိုထည့်နေရအောင် yes နော်ဟာ တရားရောက်ပြန်ပြီးလိုက်ပါ ငါ ကြီးရဲ့လူတွေကကိုမျိုးတော်မင်းကလည်းတရားရောက်ပြန် မြန်မာလိုပြောရင်ဘာလို့ဒီဘိုင်းမှာစာ English လို့ဆက်တိုက်တယ်ယူဝင်လာအဲ့ထည့်လိုက် editor လုံးမဲ့လူမှတ်ထား အဲ့ထည့်လိုက်အမိုက်အဲ့ခွေရ ထားပါဒီကိုကျွန်တော်လည်းနည်းနည်းပြောရရများနေပြီဆိုတော့ဟိုဘယ်လိုပြောမလဲနောက်ဆုံးအနေနဲ့ဘာအကျဉ်ပြုခြင်းလဲခုနောက်ပိုင်းကိုကြီးထားပါဗျာကိုကြီးထက်ငယ်ရဲ့ generation ကျွန်တော်ထက်ငယ်ရဲ့ generation တွေကိုကြီးအနေနဲ့စိတ်ထဲမှာတကယ်နှစ်ကာပြောခြင်းနဲ့အကျဉ်ပြုခြင်းလေး
Yeah တခုပဲဖြစ်နှစ်ခုပဲ အလုတ်တေချာလို့ပေါ့ဗျာမမျောနဲ့မျောရင်တော့မင်းသွားမှာပဲဟိုဒါပေမဲ့အကုန်လုံးတိလာပြီပါစမှာအကုန်လုံးကငါဟိုအကုန်လုံးကငါလူငယ်4နှစ်လောက်ကငါတီးရဲ့ကလေးရဲ့အဲ့လိုမှုတော့ပေါ့အကုန်လုံးကဘာ color race တို့ဘာလို့ညာတော့ပါစမှာအကုန်လုံးလည်းလို့ငါတို့ခေတ်တော့လို့ရှားတယ်ကွာမင်းငါတို့ကလည်းအဲ့လိုအရင်ကြီးကွာဟိုဒီကလေးလာကွာဒီလားအရင်မနေနဲ့ကွာအင်နာကြီးမှာပျော်နေနဲ့လေးလာကြရအများကြီးပါသလားအနည်းဆုံးကစာအုပ်တော့ဖတ်ကွာစာအုပ်မဖတ်မင်းနောက်ဆုံးငါတို့ဟို PDF တွေ free ရဟာနောက်ဆုံးတော့ never pay ဝယ်ကွာ mobile လေးကျမှတော့စိန်ဝယ်သေးရတယ်ဒီပဲစာအုပ်ကကွာငါ e-book ဖတ်ရှင်သိရမလားငါပြောတန်ပါတယ်ကွာမင်းက PDF ကမင်းခြေနဲ့နောက်ဆုံးကကိုယ့်ဟာ print ပြင်လို့ပြီးစာအုပ်လေးချုပ်ထားအောင်မျက်နှာဝင်ပြောတာပါစာအုပ်လေးထုတ်လိုက်စာအဲ့လိုအမျိုးကြည့်တယ်နဲ့ဟိုငါပြောပါဒီလောကကြီးမှာပြောနေဘာဆက်လုပ်နေဆိုစဉ်းစားအဲ့တော့ဓာတ်ပုံဆရာလို့ကိုသတ်မှတ်မှာလားဗီဒီယိုရိုက်နေတဲ့DB တို့ဘာလို့သတ်မှတ်မှာလားအဲ့လိုမျိုးမဟုတ်ဘဲနဲ့အဲ့လိုအနုပညာရှင်တို့ကိုသွားနေဟာအနုပညာရှင်တို့နေမှာလားပဲအဲ့တော့ဆုံးဖြတ်ပေါ့နော်အဓိကတော့အချင်းချင်းစာဖောင်းမထုနေတော့အချင်းစာဖောင်းထုရင်အောင်မြင်မဲ့အချင်းချင်းဖေးမှာပဲမသိရရှယ်ရမရှယ်တော့မင်းတို့အကုန်လုံးကအတွင်းပုတ်သွားရင်ပြဿနာဆောင်းအတွင်းပုတ်တာမင်းတော်ရှော့ရှိရအဲ့တော့ရှယ်ပြောပြတေချာလေးလာအဲ့လိုပဲပြောနေတယ်ကျန်တာကတော့ကိုလုံးမကိုရမှာကိုမလို့မမရဟုတ်တကယ်ကိုလေးလာဆောင်းဝါဒနာပိုင်းလေးလာပဲလို့အဲ့လိုပဲပြောနေတယ်အများကြီးပြောနေတယ်စူရဖြစ်မှာဆိုလို့မပြောတော့ဟုတ်ပါကိုမျိုးတော့ဆိုရဲဥစ္စာအငယ်လေးပါသိတယ်ချလို့မစူတော့ပါဘူးမစူတော့ညိမ့်ပါဟိုဒီကအလုပ်တေချာလုပ်သွားပြီလားအလုပ်တေချာမရောင်းနဲ့ပါရောင်းပါနော်အခုလိုလာပြောပေးရကျေးဇူးတင်နှုတ်ဆိုလည်းသိရမှာတစ်ခေါက်တွေးရပါအရင်လိုလွယ်နေတဲ့ကိစ္စမဟုတ်တော့ရောက်တုံးလေးဒါနောက်နေ့ပြင်လာခဲ့မယ်လာခဲ့နောက်နေ့ကိုနောက်တစ်မျိုးအေးပေါ့နည်းတော့နောက်နေ့ကျတော့နည်းဝါအောင်နေထားအခုတော့ပိန်နေကလေးသေးဟာပြီးတဒါကဲတဒါကျေးဇူးပါ